န်ဖရိန်းတန်ဖောက်ပဲဖြစ်ပါတယ်ဒီထဲမှာကျွန်တော်ဘောင်းမီလေးတစ်ထည်အင်ကြီးလေးတစ်ထည်ဒီမှာဒါကျွန်တော်သုံးတဲ့ချင်းစီဘူးပေါ့နော်ဒီဟာရာသီဥတုကဆိုးတော့ဒီဟာလေးကျွန်တော်သုံးပါတယ်ဒါကကျွန်တော်အချိန်ဘယ်လောက်ထွက်လဲသုံးတဲ့ IGPS Sport Computer လေးပဲဖြစ်ပါတယ်ဒါအချိန်မီလေးပါရန်ကုန်ကနေပြီးတော့ငွေဆောင်လေးစီးလာတဲ့စပိန်လေးပဲဖြစ်ပါတယ်ပုံမှန်ကျွန်တော်တို့စပိန်လေးလိုမျိုးပဲအရှိတစ်ချက်အနောက်က9ချက်ဟုတ်ဝိုးရင်းမှာစီးရအဆင်ပြေအောင်ဆိုပြီးကျွန်တော်တာယာတော့ကန်တာပေါ့ကန်တာအောင်မှဆက်လုံးဖြတ်လေးပေါ့ဗျာနော်လမ်းလျှောက်ကသွားလာအဆင်ပြေရဲ့မောင်းတိန်ပတ်တယ်လေးတက်လာပါတယ်ခင်ဗျာဒီဘူးပိုင်းပေါက်တော့မပါဘူးဗျာကယ်ရီယာခုံပေါက်လည်းမပါဘာမှမပါဘူးအဲ့ဒါနဲ့ကျွန်တော်ဒီလိုကြောဖို့လုံးနေပဲရန်ကုန်ကနေပြီးတော့ငွေဆောင်ကြီးရအောင်ကျုံးခဲ့ပါတယ်ခင်ဗျာစိမ့်ဆိုနေရပဲအခုနေဘူးလဲကိုကျွန်တော်ဖြတ်ကြရဲပေါ့ဗျာဆက်ချင်းကိုတခြားပုံစံဖြစ်သွားတာကုန်းစင်းကြရင်ကျွန်တော်တို့ကအချိန်လေးနည်းနည်းလေးတင်ပြီးစင်ချလိုက်ကုန်းတက်ကြတော့ကျွန်တော်ဖြည်းဖြည်းလေးပဲပုံမှန်လေးတိုင်းပဲတက်သွားတာဖြစ်ပါတယ်နည်းနည်းတီးတော့ဝင်စားပါတို့မှပြုံးမရပါလိမ့်ဒါလူဝင်ချိန်လေးပဲဖြစ်ပါတယ်ကျွန်တော်တို့ပသိမ်မှာကျွန်တော်ပတ်ပြီးရပတ်ရှင်လေးကြောင်းသွားပါတယ်ညာဝင်းပဲဖြစ်ပါတယ်။ကျွန်တော်တို့တော့မပြင်ပါဘူး။ဒီရောညာကိုဒီကတွန်းနေတော့စပိန်ကနင်းတော့မရှိဘူး။ဒီကြားရဲ့ရှေ့ကနေကားကြီးရဖြောက်သွားလို့ရှိရင်တို့အနောက်ပြန်ပါအောင်။ဒီတလန်းလုံးမှာအဲ့ဒီပန်းလေးနဲ့ပြည့်နေတာ။ကျေးဇူးတင်ပါတယ်လမ်းခင်းပေးလို့လေအေးလေးသွားတယ်သုံးကွာရန်ကုန်အားတချင်းနေတာက Golden Brown ဒီပူကျဲတဲ့ရဲ့မှာပြီးဝေးနင်းလာတဲ့အချိန်ဒီလိုတစ်ချင်းအေးလေးနားထောင်ပြီးနင်းတာကာမနာပူတတ်တယ်လို့ခံစားရတယ်ကျေးဇူးတင်တော့လမ်းမှာအဲ့လိုထော်လာကြီးတွေ3မိနစ်တွေ့တဲ့ခါကျရင်နောက်ကနေကပ်ပြီးတော့လေးထိုးရလိုက်တာအဲ့ခါကျရင်ကျွန်တော်တို့တော့မပင်မအောင်ဘိုက်က logic ညံစရာမလိုလေးခိုးတတ်ဖို့ပဲအများလမ်းပြနေတဲ့နေရာလေးပဲဖြစ်ပါတယ်ပန်းတတော်ဘက်မှာပါဒါတော့မြေသားလမ်းမြင့်တင်နေလုပ်ငန်းဆောင်ရွက်နေတဲ့လုပ်ငန်းဝင်နေတာဗီဒီယိုလေးရှိုးပဲဖြစ်ပါတယ်ပုံမြတ်ထွန်းတရားဘက်ကပဲပြန်ပါရဲခင်ဗျာမြတ်ထွန်းတရားကနေစပြီးတော့ဘိုင်လိန်ဟိုထက်သွင်းရေးဆွဲပေးထားတာလဲလေးလာမိပါတယ်ခင်ဗျာဒီညောင်လုံးတရားဒီဘက် classic food ကောင်းကိုကီလိုမီတာဖြစ်114.4 ကီလိုမီတာစီးနေပြီပဲဖြစ်ပါတယ်ဒါကျွန်တော်တလန်လုံးဆောင်းလာတဲ့အုပ်ထုပ်လေးပဲဖြစ်ပါတယ်Rob Bro ဒီကလိုက်ကလေးကိုတစ်လက်စားရဲကျွန်တော် recommend ပေးရမယ်ဆိုကျွန်တော်လမ်းမှာသုံးတဲ့ဒီ Rob Bro ကထုတ်တဲ့ဒီလိုက်လေးပေါ့နော်ဒီကောင်လေးကဒီကရှမ်းဝိုင်းအစ်စ်ဖြစ်ပါတယ်ခင်ဗျဒီလမ်းမှာတစ်လမ်းလုံးဒီမှာလေးဖက်ပေါက်လေးလည်းပါတော့လက်လေးတက်တောင်တက်တာဖြစ်တယ်လို့ခံစားရပါတယ်ခင်ဗျဒီကတော့ grip လည်းဖြစ်တယ်ခင်ဗျဆိုတော့ညာလေးမှာလည်းသူ့ရဲ့ဟ
ကုမ္ပဏီမှတ်တဲ့စိတ်ပေါ့နော်အသားစိတ်တွေလည်းပါတယ်ကဲပဲစပိန်စီးမယ်ဆိုရင်ကျွန်တော်ဒီလိုမျိုးလက်ရည်လေးကိုသုံးဖို့ recommend ပေးပါတယ်ခင်ဗျာကျွန်တော်တို့လိုစပိန်စီးပြီးခီးသွားတဲ့တွေအတွက်ဒီလိုဆိုင်လေးကညောင်လုံးတရားဒီနားလေးမှာရှိတော့အများကြီးဆင်ပြေပါတယ်ကျေးဇူးလည်းတင်ပါတယ်ခင်ဗျာရနေပြီးတော့ကျွန်တော်တို့အိမ်ကို၄နာရီနီးပါးလောက်စပိန်ဆက်ပြီးတော့စီးအောင်မှာပဲဖြစ်ပါတယ်ဆိုတော့အဆုံးထိလိုက်ပါကြည့်ပေးကြပါအောင်ခင်ဗျာညောင်လုံး32မိုင်ညောင်လုံး32မိုင်မဲဇလီရေထိန်တရားနာမှာဖြစ်ပါတယ်ဒီဆိုတာပြောကြကြီးလက်ပြောခြင်းအကြလို့ဒီနေ့ကျွန်တော်တို့ရာရီတိုင်းဒေတာကြီးကနှုတ်ခွန်းဆက်တိုင်းနေအောင်ရောက်လာခဲ့ပါပြီ။နှုတ်တိုင်းဒေတာကြီးမှကြိုးဆိုပါရေပေါ့။မှောင်လာတော့မှဆိုတော့ကျွန်တော်တို့ဒီမှာဘာရက်လောက်တာလဲဆိုတော့နေဝင်တော့မယ်ဆိုတော့ဒီဝါးကြီးတောင်းကြည့်လို့မရဘူးအဲ့လိုနဲ့ကျွန်တော်တို့လှုပ်စီးစီးလာရင်းနဲ့ပဲဘင်းအောင်တရားအမှတ်1ကိုတော့အချိန်က9:32မိနစ်ကဲဒါတော့ရန်ကုန်ရဲ့မြစ်ပေါ့ဗျာဒီဝိုင်းတဲ့တော့โอเคညီလေး see you နောက်မှတွေ့မယ်အေးကျွန်တော်လည်းအိမ်ပြန်ရောက်ပါပြီကီလိုမီတာကပသိမ်ကနေကျွန်တော်ရန်ကုန်အိမ်ကို190.9 ကီလိုမီတာပါစပိန်စီးချိန်က8:44 မိနစ်စပိန်စီးရပါတယ်အိမ်ပြန်ရောက်တဲ့အချိန်က8:18 မိနစ်အိမ်ပြန်ရောက်ပါတယ်โอเคစာဆုံးလိုက်ပါကြည့်ရှုပေးတဲ့အတွက်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ